တင်ဆက်ပေးချင်တာကတော့ရခိုင်နိုင်ငံအပေါ်သစ္စာမင်းမှုနဲ့မျိုးဆက်တို့ဘဝအကြောင်းရင်းဖြစ်ပါတယ်။မြောက်ဦးခေတ်လယ်မှာဗရင်မင်းရာဇာကြီးဟာ1593ခုနှစ်မှာနှံတက်တဲ့မင်းရာဇာကြီးလက်ထက်ရခိုင်နိုင်ငံတို့ဟာကင်းကမြဝမှာအေယာရီမြဝကျွန်းပေါ်အထိခြေလျားကျယ်ပြန့်ခဲ့တယ်။တားတော်များအနက်မင်းခမောက်မှာတားတော်အကြီးဖြစ်ပြီးမင်းမန်ကြီးမန်ကြီးမိုးပေါက်မှာတားတော်အငယ်ဖြစ်ပါတယ်။မင်းခမောက်မှာရုံရင်ခက်ထန်သူဖြစ်ပြီးညီတော်မင်းသားအပေါ်ညာတာကင်းဥနာမရှိခဲ့ပါ။မင်းခမောက်ကအင်းရှိမင်းသားဖြစ်လာပြီးမင်းမန်ကြီးမှာစစ်တကောင်းမျိုးစားဖြစ်လာတယ်။အနောက်ဘီရင်ဟုလည်းခေါ်သည့်စစ်တကောင်းဘီရင်ခံဖြစ်တယ်။စစ်ကြောင်ရာစုမှာဘင်္ဂလားပင်လယ်အော်မှာပင်လယ်တပြားများကျဆားခဲ့ကြရာရခိုင်ပြည်တပ်များသွားရောက်ရှင်မုံခဲ့ရ၏။ပေါ်တူဂီ၊စပိန်၊ကပြား၊ပင်လယ်တပြားပေါ်ဂွန်ဇာလီဒီပါအိုဟာတောင်တီကျွန်းကစစ်တပ်ကျွန်းကိုသိမ်းယူပြီးမင်းမုံနေသည့်သူဟာပင်လယ်တပြားတိုက်ချင်းကျွန်းကုန်ကူးချင်းတို့ဖြင့်ကျန်းသာကြွယ်ဝလာပြီးခင်မီအမြောက်တနတ်များတိုက်တင်မောများကိုလည်းပိုင်ဆိုင်ထားပါ၏။ရခိုင်တပ်များရဲ့ချိန်မုံချင်းမခံရရနဲ့တက်နိုင်လင်ရခိုင်မြအားကျူးကျော်ရန်ကြံစည်နေသောကာလဖြစ်ပါ၏။စစ်တကောင်းပြင်ခန့်မင်းမှန်ကြီးဟာနောင်တော်ရံကိုကြောက်ရွံ့သဖြင့်တီပါအုံနဲ့မိတ်ဖွဲခဲ့တယ်။တီပါအုံဟာပေါ်တူဂီပြင်ကြီးဖုန်ကြီးဖာသာရေဖေအားစစ်တကောင်းတို့ဆီလွတ်ပြီးမင်းမှန်ကြီးနဲ့မဟာမိတ်ဖွဲမှုပုံမခိုင်မာရေးကိုစာရွက်ခဲ့တယ်။စစ်တကောင်းပြင်ခန့်မင်းမှန်ကြီးနဲ့တပြားပေါ်တီပါအုံတို့မဟာမိတ်ပြုလုပ်ပြီးဆက်ရှင်လာအကြာမှာသူတို့နှစ်ဦးပူးပေါင်းကာရခိုင်ထီနန်းကိုပုံကန်ခဲ့ကြတယ်။သို့တော်မအောင်မြင်ခဲ့ပါအေဒီ1632ခုနှစ်မှာရခိုင်ဘရင်မင်းရာဇာကြီးရဲ့တပ်များစစ်တကောင်းတို့စစ်ရှိခဲ့တယ်။အင်းရှိမင်းသားမင်းခမောင်းကိုရိုင်ဦးစီးပြီးတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။စစ်တကောင်းတိုက်ပွဲမှာဘရင်ခံမင်းမှန်ကြီးကြည်တင့်သေးဆုံးပြီးမြို့အားလုံးကိုရခိုင်တပ်များကသိမ်းယူရရှိခဲ့တယ်။တီပါအိုဟာမင်းမှန်ကြီးရဲ့သားတော်တမီးတော်တို့ကိုကယ်ယူပြီးနောက်ဟုတ်ကလီတို့ပို့ပြီးထိန်းသိမ်းဆောက်ရှောက်ထားခဲ့တယ်။စစ်တကောင်းမျိုးသိမ်းပိုက်မခံရပြီးမဟာမိတ်ပြုကာလမှာမင်းမှန်ကြီးရဲ့အကြီးဆုံးတမီးတော်နဲ့တီပါအိုရဲ့သားတော်ရုပ်ကိုလက်ထက်ထိန်းများနိုင်ရေးအတွက်တီပါအိုကပေါ်တူဂီဖုန်ကြီးဖာသာရီဖေကိုစစ်တကောင်းတို့ဆေလွတ်ခဲ့တယ်။သမီးတော်အားခရီးယန်ဘာသာတို့သွတ်သွင်းရေးကိုလည်းဖုန်ကြီးဖာသာရီဖေကဆောင်ရွက်ခဲ့တယ်။မင်းသမီးငယ်အားခရီးယန်ဘာသာတို့သွတ်သွင်းရန်အားထုတ်ခဲ့ပုံကိုပေါ်တူဂီဖုန်တော်ကြီးမနရစ်မတန်မှထုတ်လုပ်ပြီးစာရေးဆရာကြီးမော်ရစ်ကောလစ်ကအောက်ပါအတိုင်းရေးသားခဲ့တယ်။နန်းတော်လေးတို့ဝင်ရောက်လာတဲ့အခါဖာသာရီဖေအားဘရင်ခံဤသားတော်သမီးတော်တို့နဲ့မိတ်ဆက်ပေးတယ်။အကြီးဆုံးမှာပထမဆုံးဘာသာကူးပြောင်းရမည်ဖြစ်တဲ့ရခိုင်မင်းသမီးငယ်ဖြစ်တယ်။အငယ်မှာ၄နှစ်အရွယ်သာရှိသေးတဲ့ဘီရင်ကရဲ့အမွေခံသားတော်ဖြစ်ပြီးဘီရင်မင်းရသာကြီးရဲ့မြေတော်မင်းသားဖြစ်တယ်။ဖာသာရီဖေးကမင်းသမီးငယ်အားခရီးယန်ဘာသာဝင်တယောက်ဖြစ်ရန်ဆန္ဒရှိသလားဟုမေးခဲ့တယ်။ဤအမေးကိုမင်းသမီးငယ်ကအကန့်အသတ်ဖြင့်ဖြေကြတယ်။သူမကခရီးယန်ဘာသာအယူဝါဒကိုအသေးစိတ်ရှင်းပြစေလိုကြောင်းဖာသာရဲ့ဟောပြောရှင်းပြချက်ကိုနားထောင်ရန်အချိန်လိုအပ်ကြောင်းတောင်းဆိုခဲ့တယ်။သူစဉ်ဘီရင်ခံဟာမိမဆိုးအကြီးအကဲကိုစင့်ခေါ်ပြီးဖာသာအားမင်းသမီးငယ်ရဲ့အခန်းထဲသို့အချိန်မရွေးဝင်ထွက်ခွင့်ပြုရန်အမိန့်ချမှတ်ခဲ့တယ်။အထက်ကောင်းကင်မှာလုံလောက်တဲ့ကူညီခြင်းကိုခွင့်ပြုမှုအတွက်ကျေးဇူးတင်ရှိကြောင်းမနရိတ်ကမှတ်တမ်းပြုခဲ့တယ်တာတနာဝင်ဆောင်ကြီးရဲ့မင်းသမီးငယ်ရဲ့ကြံ့ကွက်ပြောဆိုချက်ကိုချက်ချင်းနှုတ်ငင်းစေပြီးမင်းသမီးငယ်အားဆက်လက်ရှင်းပြကတင်းသွင်းနိုင်ခဲ့ပြီမလဲငရဲဖွံ့ရဲ့နှိမ့်ဆက်ပြုမှုများကိုအသိစိတ်ဖော်ပြရှာမှာသူ့ရဲ့ကိုချင်းတရားကိုမထိန်သိမ်းနိုင်ခဲ့ပါရေဖြန်းမင်္ဂလာမပြုသူများဟာတည်တော့အခါငရဲကြခံရမည်ဖြစ်ကြောင်းတသနာဝင်ဆောင်ကြီးကထစီပြောကြတယ်ဤအချက်ကိုမင်းသမီးငယ်အားတုံလုံးချောက်ရှာစေပြီးမျက်ရည်ကြိုစီငိုချခဲ့တယ်ချက်ချင်းပင်ရေဖြန်းမင်္ဂလာပြုလုပ်ပြီးရန်မင်းသမီးငယ်ကပြောကြခဲ့တယ်ဖာသာရီဘီကအလင်းမလို့ရန်ဟန်ဆောင်ပြောကြပြီးစင်တွေ့ကျွန်းတို့ရောက်တဲ့အခါမှာရေပြန်းမင်္ဂလာပြုမည်ဖြစ်ကြောင်းပြောကြားခဲ့တယ်။သို့တော်လည်းသူမဟာငရဲရဲ့မိတော်မိလျံများကိုအစင်းသားမြင်အောင်မိပြီးအထိတ်တလန့်ဖြစ်ကရေလန်းခီးမှာကျမတည်သွားမှဆိုလိုပါဟုအော်ဟစ်ငိုကြွေးခဲ့တယ်။သူမရေတပုံးချက်ချင်းယူလာဖို့အထိတ်တော်မင်္ဂလာပြောကြားတယ်။ဖာသာရေပြန်းကလည်းသူမကိုရေပြန်းမင်္ဂလာပြုလုပ်ပေးရန်တောင်းဆိုခဲ့တယ်။သို့တော်ရဲ့အနှိမ်ငယ်အကြမှာဖာသာရေပြန်းဟာသူမရဲ့အစီအစဉ်အတိုင်းမင်းသမီးအစင်ထရစ်ကျွန်းတို့ခေါ်ဆောင်သွားခဲ့တယ်။ AD 1639ခုနှစ်တနင်္ဂနွေတနေ့မှာမင်းသမီးဘာနမအားခရီးယန်ဘာသာတို့သွတ်သွင်းခဲ့တယ်။ခရီးယန်ဘာသာတို့ဝင်အပြီးမှာ
မင်းသမီးငယ်အားပက်ထရိုနီလာလို့အမည်ပေးခဲ့ပြီးသူမရဲ့မောင်ငယ်မင်းသားကိုဒရမာတင်လို့ပေါ်တူဂီအမည်ခံယူစေခဲ့တယ်။အမတော်ပက်ထရိုနီလာမှပေါ်တူဂီလူကုန်တန်မိသားစုတစ်ခုမှမွေးစားခံရပြီးသူကားမျိုးတဦးနဲ့လက်ထပ်လိုက်ရာကဆက်မြုပ်သွားခဲ့တယ်။မောင်ငယ်မင်းသားဒရမာတင်မှဂိုအာရှိပေါ်တူဂီရေတပ်မှရဲရင်အောင်မြင်တဲ့စစ်ပေါ်တဦးဖြစ်လာခဲ့တယ်။အကယ်၍သာစစ်တကောင်းဘီရင်ခန့်မင်းမှန်ကြီးဟာပေါ်တူဂီတမျှပေါ်ဒီပါအိုနဲ့မဟာမိတ်မဖွဲ့မပူးပေါင်းခဲ့ရင်ဒါမှမဟုတ်နိုင်ငံရဲ့လူမျိုးအပေါ်တစ္ဆာမမဲ့ခဲ့ရင်စစ်တကောင်းမျိုးမှာရခိုင်တပ်များရဲ့တိုက်ခတ်ခြင်းကိုခံရမည်မဟုတ်ပါမင်းသမီးငယ်မှာလည်းခရီးယန်ဘာသာတို့ကူးပြောင်းခံရရဲ့အကြောင်းမရှိပါမင်းသမီးမှာမြောက်ဦးနန်းတော်မှာဗုဒ္ဓဘာသာဝင်သူတော်စင်တဦးအဖြစ်တရောင်းတနေရာမှာပါဝင်ခဲ့မိတာဖြစ်ပါတယ်ဗုဒ္ဓရဲ့အစောအမဟာအစောနှစ်ဖက်ကိုပယ်ပြီးမိသမပရိပတာအလေအလတ်လမ်းစဉ်ကျင့်သုံးပြီးနိဗ္ဗာန်ချမ်းသာသို့ကူးရန်ရှင်ပြရီ31ပုံမှာလူဘဝကိုအထွတ်အမြတ်အဖြစ်ပြပြီးလူလောကကလူဘဝမှာဒုက္ခသစ္စာကိုမြင်တွေ့နိုင်ကြောင်းသင်ပြရီ။အိုရ၊နာရ၊တရားကိုကြုံတွေ့နိုင်ကြောင်းထင်ထင်ရှားရှားသိစေရီ။မတ်ဖို့နိဗ္ဗာန်ကိုရှာရန်မိမိကိုယ်တိုင်ကျင့်ရမယ်။မိမိကိုယ်ကိုအားကိုးရန်မှာတပါအရှာမရှိ။အမျိုးဘာသာတသနာအတွက်လည်းမိမိတို့ကိုယ်တိုင်သာလှူဆောင်ကြရမယ်။ရခိုင်မင်းသမီးဟာဘာသာကူးပြောင်းမှုမခံခဲ့ရပါကဗုဒ္ဓဘာသာဝင်သူတော်စင်တဦးသာဖြစ်ခဲ့မယ်။သို့တော်သူမနှင့်မျိုးဆက်တို့ဘဝမှာဗုဒ္ဓသာသနာတော်မှကင်းဝေးတဲ့ဘဝမှာနေထိုင်သွားခဲ့ရတယ်။မင်းသားတော်မှာတင်မှာလဲသူရတတိရှိသူတယောက်ဖြစ်တဲ့အပြင်တိုက်ခိုက်ရေးမှာထူးချုံပြောင်မြောက်တာကြောင့်ပေါ်တူဂီရေတပ်လောကမှာထင်ရှားတဲ့ပုံမတူဖြစ်ခဲ့တယ်။1629ခုနှစ်မလက်ကာတိုက်ပွဲ1629ခုနှစ်အာချီတိုက်ပွဲ1930ခုနှစ်စင်ကာပူရေလက်ကြမှာအင်္ဂလိပ် Dash Do နဲ့တိုက်ပွဲတို့မှာအောင်ပွဲအလီလီရခဲ့တယ်။မင်းသားဒရမာတင်ဟာမြောက်ဦးဘရင်နာရပတိမင်းကြီးလက်ထက်ရခိုင်နန်းတွင်ရရှုပ်ထွေးညံပြင်းကြောင့်ကြားသိရပြီး1642ခုတက်တော်36နှစ်မှာပေါ်တူဂီဘရင်ဂျွန်မင်းရဲ့ခွင့်ပြုချက်ဖြင့်လူအင်အားလက်နက်အင်အားတင်မော့အင်အားအပြည့်အစုံဖြင့်ပင်လယ်ခရီးမှရခိုင်ထီးနှံကိုရှာယူရန်ရှိခဲ့တယ်။သို့တော့ပင်လယ်ခရီးမှာပြင်းထန်စွာဖျားနာပြီးကန်ကောင်းခဲ့တယ်သူမဟုတ်ပါကရခိုင်တမိုင်းမှာတမျိုးတစ်ဖုံပြောင်းလဲကောင်းပြောင်းလဲသွားနိုင်ပါတယ်။ရခိုင်နန်းဆက်မှာလည်းဒွမ်မာတင်မျိုးဆက်တို့ဘဝရှင်တန်ကောင်းရှင်တန်ခဲ့မိတာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ကျမတို့ရဲ့ channel ကတော့အခုလိုမျိုးရခိုင်တမိုင်းအကြောင်းတွေကိုတင်ဆက်ပေးနေရပဲဖြစ်ပါတယ်။ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားရဆိုရင်တော့ကျမတို့ရဲ့ channel ကို like and subscribe လုပ်ထားပြီးတော့ဗီဒီယိုအသစ်တင်တိုင်းမှာသိရှိနိုင်အောင်လို့လည်းဗီနာ notification ခေါင်းလေးကိုနှိပ်ပေးထားပါအောင်နော်။အားလုံးကိုကျေးဇူးတင်ပါတယ်။